ကဲအားလုံးမင်္ဂလာပါ YouTube မှာရှိတဲ့ကျွန်တော်ရဲ့အကူဒီမတွေအားလုံးပဲမင်္ဂလာပါမင်္ဂလာရှိသောမနက်ခင်းလေးပါဗျာနော်ကျွန်တော်တို့ဒီနေ့ကတနင်္လာနေ့အဖွင့်နေ့ဈေးဖြစ်ပါတယ်အဲ့ဒီတနင်္လာနေ့အဖွင့်နေ့ဈေးမှာအကူဒီမတွေအားလုံးပဲအနီးကပ်အချိန်ဒီမှာရရှိတဲ့ကဏ္ဍလေးတက်ပြီးတော့ကျွန်တော်ပေးတာဖြစ်ပါတယ်ယုံကြည်မှုရှိတဲ့မိတ်ဆွေများအားလုံးပဲလက်မလေးတွေကိုစီနှိပ်ထားပြီးဖုံးမှန်သားပြင်လေးကိုလက်ကလေးနဲ့2ချက်3ချက်တောက်ထားပြီးနော်ပြီးတော့လို့ရှိရင်အကူဒီမတွေလူသစ်တွေအားလုံးပဲကျွန်တော်ရဲ့ YouTube channel လေးကိုအားလုံးပဲ subscriber လေးတွေနှိပ်ထားပြီးဖို့မမေ့ကြပါနဲ့ဗျာနော်ကဲလူရဲ့စုံမီလာဆိုတာနဲ့ကျွန်တော်ကဏ္ဍလေးပြောပြီးမယ်အားလုံးလက်မနှိပ်ထားပြီး subscriber နှိပ်ထားပြီးဖို့မမေ့နဲ့နော်ကျွန်တော်အခုဒီမှဒီပွဲစဉ်မှာအကောင်းမွန်ဆုံးသောကဏ္ဍနဲ့သူမိတ်ဆွေများအားလုံးကြွေးချေမဲ့ကဏ္ဍလေးတွေကျွန်တော်ပေးချင်ပါတယ်အဲ့တော့ကျွန်တော်ကိုပြည့်ရဲ့မိတ်ဆွေများအားလုံးယုံကြည်ပါတယ်ကြိုက်နှစ်သက်ပါတယ်ဆိုတော့အကူဒီမတွေအားလုံးအတွက်အလက်ကားစေတနာနဲ့ကျွန်တော်ရရှိတဲ့ကဏ္ဍလေးကူညီပေးခဲ့ခြင်းနဲ့ဗျာနော်အဲ့တော့ကြိုက်နှစ်သက်တဲ့အကူဒီမတွေကလက်မနှိပ်ပြီးတော့ subscriber နှိပ်ပြီးတော့အားပေးပါကဲလူရဲ့စုံပြီလားစုံပြီဆိုရင်ကဏ္ဍလေးပြောပြပေးမယ်နော်လူရဲ့စုံသွားပြီဆိုရင်လည်းကျွန်တော်ကဏ္ဍလေးပြောပြပေးမယ်ကဲလုံးဝ100ရာခိုင်နှုန်းဗျာဒီနေ့ပွဲစဉ်မှာကျွန်တော်မိတ်ဆွေများနော်ကျွန်တော်တို့ဒီပွဲစဉ်မှာအကောင်းမွန်ဆုံးသောကဏ္ဍနဲ့အတူမိတ်ဆွေများသေချာပေါက်ကဏ္ဍလေးကိုကျွန်တော်အကောင်းဆုံးပေးမယ်နော်အကောင်းဆုံးပေးမယ်ပြီးသွားလို့ရှိရင်အကူဒီမတွေအတွက် share ဆိုတဲ့ကဏ္ဍနဲ့ကျွန်တော်ရွေးချယ်ပေးမယ်မိတ်ဆွေများအမျက်ကြံမဲ့ကဏ္ဍနဲ့ကျွန်တော်ရွေးထုတ်ပေးမယ်နော်ကဲအားလုံးလူကြီးစုံပြီလားစုံပြီဆိုရင်ကဏ္ဍလေးပြောပေးမယ်နော်စုံပြီဆိုရင်ကဏ္ဍလေးပြောပေးမယ်ကျွန်တော်တို့ဒီနေ့တနင်္လာနေ့အဖွင့်နေ့စီမနက်ခင်းပိုင်း12:10မိနစ်အတွက်လုံးပိုင်ဝမ်းချင်းကကျွန်တော်တို့3ပိုင်6ပိုင်36ဝမ်းချင်းပါနော်အဲ့တော့လုံးပိုင်ဝမ်းချင်းကကျွန်တော်တို့36ဝမ်းချင်းမှာမိတ်ဆွေများလုံးပိုင်ဝမ်းချင်းဒီကျွန်တော်တို့36ဝမ်းချင်းဖြစ်ပါတယ်အဲ့တော့36ဝမ်းချင်းကိုကျွန်တော်တို့6ပိုင်နဲ့ဆိုရင်62ကဲ63ရဲ့60ရဲ့ဆိုတဲ့ကဏ္ဍ3ခွက်ဖြစ်ပါတယ်เนาะမိတ်ဆွေများအဲ့တော့အခုဒီမှတွေအားလုံးပဲဝမ်းချင်းက36ဝမ်းချင်းမှာ36ဝမ်းချင်းကိုကျွန်တော်မိတ်ဆွေများအားလုံး6ပိုင်နဲ့ဆိုရင်62ကဲ63ရဲ့60ရဲ့ပါเนาะအဲ့တော့62 63 60ကဒူမိန် organ မှာเนาะမိတ်ဆွေများအဲ့တော့ဒူမိန် organ ကျွန်တော်3ခွက်ကျွန်တော်6ပိုင်နဲ့ကဏ္ဍ3ခွက်ပေးတယ်6ပိုင်နဲ့ဒူမိန် organ 3ခွက်က62ကဲ63ရဲ့60ရဲ့ဆိုတဲ့เนาะဒူမိန် organ 3ခွက်ပါဟုတ်ပြီအဲ့တော့ကျွန်တော်တို့6ပိုင်နဲ့ဒူမိန် organ 3ခွက်ကျွန်တော်တို့ရပြီဆိုတော့ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲကျွန်တော်เนาะ3ပိုင်နဲ့ share main ခွက်3ခွက်ထပ်ပေးမယ်3ပိုင်နဲ့ share main ခွက်3ခွက်ကျွန်တော်ထပ်ပေးမယ်လက်မနှိပ်ထားတဲ့သူတွေပေါင်းမယ် subscriber နှိပ်တဲ့သူတွေပေါင်းမယ်เนาะလုံးဝသေချာပေါက်ပြအကောင်းမွန်ဆုံးသောเนาะကဏ္ဍကိုကျွန်တော်အကောင်းဆုံးစူးစမ်းပေးထားပါတယ်ကျွန်တော်ရဲ့မိတ်ဆွေများတက်ရောက်ချင်းစီတိုင်းအကုန်လုံးပေါက်နိုင်အောင်လို့စူးစမ်းပေးထားပါတယ်ကျွန်တော်တက်နိုင်တဲ့ဘက်ကเนาะကဲအားလုံးလူစုံပြီလားစုံပြီဆိုရင်ကျွန်တော်ကဏ္ဍလေးပြောပြီးတော့မယ်เนาะအဲ့တော့အခုဒီမှတွေကျွန်တော်6ပိုင်းနဲ့ဆိုရင်62ကဲ63ရဲ့60ရဲ့ကဒူမိန်မှာ3ပိုင်းနဲ့ဆိုရင်38ကဲ39ရဲ့32ကဲက share main ကွက်ပါ38ကဲ39ရဲ့32ကဲက share main ကွက်ပါ38 39 32က share main ကွက်ပါ6ပိုင်းနဲ့ဆိုရင်62ကဲ63ရဲ့60ရဲ့ကဒူမိန်ပါကဲဟုတ်ပြီအဲ့တော့ဓကွက်ကောင်းသမားတွေအားလုံးပဲเนาะဓကွက်ကောင်းလေးထပ်ပြီးတော့ကျွန်တော်ပေးမယ်เนาะအဲ့တော့ဓကွက်ကောင်းစိတ်ဝင်စားတဲ့သူတွေအားလုံးပဲမှန်ထားပေးပါဓကွက်ကောင်းစိတ်ဝင်စားတဲ့ဆိုရင်34ဆိုတဲ့ခဏဓကွက်ကောင်းဖြစ်ပါတယ်เนาะ34ဒီဓကွက်ကောင်းပါ62 63 60ကဒူမိန်ပါ38 39 32က share main ကွက်ပါဓကွက်ကောင်းဒီ34เนาะအားလုံးပဲအဆင်ပြေကြပါစေဆုတောင်းပေးတယ်လူသစ်တွေအားလုံး subscriber လေးတွေနှိပ်ထားပေးပါနော်လူဟောင်းတွေရောလူသစ်တွေရောလက်မလေးတွေနှိပ်ထားပေးဖို့မေတ္တာရက်ခံအပ်ပါတယ်ကဲအားလုံးကျမ်းမာချမ်းသာလို့ပေါက်သီးဆင်မှန်ပေါက်ွက်ဆင်မှန်ဖြစ်ကြပါစေလို့ကျွန်တော်ခုပြည့်ဆုတောင်းပေးပါတယ်နော်